都准备好了。အားလုံးပဲမင်္ဂလာပါ Daily Dose ကွန်ပျူတာမှာကြိုဆိုပါရစေကျွန်တော်ဟမင်းနိုင်ပါဒီနေ့ကျွန်တော်သင်ကြားပေးသွားခြင်းတဲ့သင်ခန်းစာလေးက Microsoft Word မှာမိမိရဲ့လက်မှတ်ကိုဘယ်လိုမျိုးထည့်ရမလဲဆိုတာလေးကိုကျွန်တော်ဒီနေ့သင်ကြားပေးမှာဖြစ်ပါတယ်ကျွန်တော်လက်မှတ်ထည့်တဲ့နည်းလမ်းတွေကတော့အများကြီးရှိရနော်ဒါပေမဲ့ဒီမှာကျတော့ကျွန်တော်ကဘာလေးကိုပြောပြပေးသွားမလဲဆိုတော့ကျွန်တော်ဒီပထမဦးဆုံးစာရွက်ပေါ်မှာကျွန်တော်လက်မှတ်ကိုအရင်ဆုံးထိုးလိုက်တယ်ပေါ့နော်ဘောဘက်နဲ့ဖြစ်ဖြစ်ခဲတံနဲ့ဖြစ်ဖြစ်ဆော့ပယ်နဲ့ဖြစ်ဖြစ်ပေါ့နော်တစ်ခုခုနဲ့ကျွန်တော်ဒီလိုမျိုးလေးလက်မှတ်ကိုစာရွက်ပေါ်မှာထိုးလိုက်ပါမယ်ပြီးတော့ရင်ကျွန်တော်ဒီဓာတ်ပုံလေးကိုပေါ့နော်ဒီလက်မှတ်ထိုးတဲ့ဟာလေးကိုကျွန်တော်ဓာတ်ပုံရိုက်လိုက်မယ်ဓာတ်ပုံရိုက်ပြီးသွားပြီဆိုရင်အဲ့ဓာတ်ပုံလေးကိုကျွန်တော်က Microsoft Word ထဲမှာဒီလိုပုံစံလေးဖြစ်အောင်ထည့်မှာပါဒီလိုလေးပေါ့နော်ဒါလေးဆိုအခုနကကျွန်တော်တို့ရဲ့ဒီဓာတ်ပုံလေးပါနော်ဒီဓာတ်ပုံလေးကိုကျွန်တော်တို့ကဒီမှာ Microsoft Word file ထဲမှာနော်တကယ်ကျွန်တော်တို့ဒီမှာMicrosoft Word ထဲမှာကျွန်တော်တို့ဒီအပြင်မှာတကယ်ထိုးသလိုမျိုးပေါ့နော်ဓာတ်ပုံစံနဲ့ဖြစ်သွားအောင်လို့ကျွန်တော်လက်မှတ်ထည့်တဲ့နည်းလေးကိုကျွန်တော်ဒီနေ့သင်ကြားပေးမှာဖြစ်ပါတယ်ဟုတ်ပြီအဲကျွန်တော်သွားလိုက်မယ်နော်ဟုတ်ပြီပထမဦးဆုံးကျွန်တော်တို့ဒီ Microsoft Word ထဲသွားလိုက်မယ်အဲဒီကမှာကိုလက်မှတ်ထည့်ခြင်းတဲ့နေရာလေးပေါ့နော်ဥပမာကျွန်တော်ဒီမှာဆိုရင်ကျွန်တော်စာလေးရေးထားလိုက်တယ်ပေါ့ဒီစာလေးတွေကိုကျွန်တော်ကဥပမာ thank you ပေါ့နော် thank you ဆိုပြီးကျွန်တော်ရေးမယ်ပြီးတော့ရင်ဒီအောက်မှာကျွန်တော်ရဲ့လက်မှတ်လေးကိုထိုးလိုက်မယ်လက်မှတ်ထိုးပြီးတော့ရင်ကျွန်တော်ရဲ့နာမည်လေးနဲ့ယာတူလေးနဲ့ကိုရေးမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဆိုရင်ကျွန်တော်တို့ကအရင်ဆုံးကျွန်တော်တို့ okay ပေါ့နော်ဒီနေရာလေးမှာကျွန်တော်နာမည်လေးရေးလိုက်မယ်ပေါ့ဒီပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့နာမည်လေးနဲ့digital creator Daily Dose computer ဆိုပြီးကျွန်တော်ရဲ့နာမည်နဲ့ယာတူလေးနဲ့ကိုရေးလိုက်တယ်ပြီးဒီကြားထဲမှာလက်မှတ်ထိုးမယ်ပေါ့နော်ဟုတ်ပြီလက်မှတ်ထိုးဖို့အတွက်ကကျွန်တော်လက်မှတ်အောက်မှာလာမယ့်မြင်းချောင်းလေးကိုအရင်ဆွဲမယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်တို့တွေ insert tab လေးကိုသွားလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ illustration group တွေက shape လေးကိုသွားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာဒီ line ပေါ့နော်ဒီ line ဆိုတဲ့ဟာလေးကိုယူလိုက်ပါမယ်ယူပြီးရင်ကျွန်တော်မြင်းချောင်းလေးကိုဆွဲမှာပါမြင်းချောင်းလေးကိုဆွဲတဲ့အခါမှာကျွန်တော်ဒီတိုင်းဆွဲမယ်ဆိုရင်မြင်းချောင်းကတဲ့ချင်မှတဲ့မှာပေါ့နော်ကျွန်တော်ကတက်လေးတန်းလေးလိုချင်တာဖြစ်တဲ့အတွက် keyboard ကနေပြီးတော့ shift click ပေါ့နော် shift key လေးကိုဖိထားပေးပါ shift လေးကိုဖိထားပြီးတော့ click ဖိပြီးဆွဲပေးမယ်ဆိုရင်တော့မြင်းချောင်းလေးတန်းမှာဖြစ်ပါတယ်ကျွန်တော်ဒီမှာကိုလိုတလောက်လေးဆွဲလိုက်မယ်ပေါ့နော်ကိုလိုတလောက်လေးဆွဲလိုက်မယ်ဆွဲပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမြင်းချောင်းလေးကိုလိုအပ်တဲ့နေရာလေးမှာကျွန်တော်တို့တွေ mouse လေးနဲ့ click ဖိပြီးတော့ပေါ့နော်လိုအပ်တဲ့နေရာလေးကိုရွှေ့လို့ရပါတယ်ဟုတ်ပြီရွှေ့လိုက်မယ်ပြီးတော့ရင်အဲ့ဒီမြင်းချောင်းလေးပေါ်မှာ click ဖိထားပြီးတော့လောလောဆယ်မြင်းချောင်းလေးကကျွန်တော်အပြန်အောင်လေးဖြစ်နေတာပေါ့နော်ဒါလေးကိုကျွန်တော်အနက်ရောင်လေးပြောင်းချင်တယ်ဆိုရင် click ဖိထားလိုက်မယ်ဒီဟွာလေးမှာမြင်းချောင်းလေးမှာပေါ့အဲ့ဒီခါမှာဒီမှာ format tab လေးပေါ်လာပါလိမ့်မယ် format tab လေးကိုတစ်ချက်သွားလိုက်ပါမယ်ပြီးတော့ရင်ဒီမှာကျွန်တော်တို့ shape outline လေးကိုတစ်ချက်နှိပ်လိုက်ပါမယ်ပြီးတော့လောလောဆယ်ဒီမှာအပြန်အောင်လေးဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်ကဒီမှာအနက်ရောင်လေးကိုပြင်လိုက်မယ်အနက်လေးကိုယူလိုက်ပါမယ်ပြီးတော့ရင်မြင်းချောင်းလေးကနည်းနည်းလေးမှိန်နေတာဖြစ်တဲ့အတွက် shape outline ကိုပဲသွားပါမယ်ပြီးတော့ weight ဆိုတဲ့နေရာလေးမှာဝင်လိုက်ပြီးတော့ကျွန်တော်လိုချင်တဲ့အထူကိုထားလို့ရပါတယ်ကိုနှစ်သက်တဲ့အထူကိုထားလို့ရတယ်ကျွန်တော်ကတော့ဒီမှာ 1.2 လောက်ဆိုရင်တင်တော်ပါတယ်ဒါလောက်ထားလိုက်ပါမယ်1.2 pt လေးကိုထားလိုက်ပါမယ်ဟုတ်ပြီဒါကတော့ကျွန်တော်တို့ဒီမှာဘာမှမလုပ်ရသေးဘူးပေါ့နော်မြင်းချောင်းလေးပဲထည့်လိုက်တာပါဒီပေါ်မှာကျွန်တော်တို့တွေလက်မှတ်ထိုးမယ်ပေါ့နော်ဟုတ်ပြီလက်မှတ်ထိုးမယ်ဆိုတော့ခုနကကျွန်တော်တို့ဘောဘက်နဲ့ကိုတိုင်းစာရွက်ပေါ်မှာရေးထားတဲ့ဟာကိုကျွန်တော်ဒီထဲကိုထည့်လိုက်မှာဖြစ်ပါတယ်ဓာတ်ပုံထည့်ဖို့အတွက်ကျွန်တော်တို့ insert tab လေးကိုသွားလိုက်ပါပြီးတော့ illustration group လေးထဲမှာပဲ picture ဆိုတာလေးရှိပါတယ် picture လေးကိုတစ်ချက်နှိပ်လိုက်ပါဒီလို box လေးကြာလာပါမယ်အဲ့ဒီခါမှာကိုယ့်ရဲ့ဓာတ်ပုံရှိတဲ့နေရာကိုရွေးပေးရမှာပါကျွန်တော်ရဲ့ဓာတ်ပုံကတော့ desktop ပေါ်မှာတင်ထားတာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်ဒီမှာ desktop လေးကိုတစ်ချက်နှိပ်လိုက်ပါမယ်နှိပ်လိုက်ပြီးရင်ကျွန်တော်ဒီထဲမှာဓာတ်ပုံလေးကိုရှာမယ်ပေါ့နော်ကျွန်တော်ဒီမှာ signature လို့နာမည်ပေးထားပါတယ်ဒါလေးကိုတစ်ချက် click ထောက်လိုက်ပါပြီးရင် insert လေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ Microsoft Word ထဲကိုဒီမှာကျွန်တော်ဓာတ်ပုံကြီးရောက်လာပြီပေါ့နော်ဟုတ်ပြီဓာတ်ပုံကြီးကတအားကြီးနေတယ်ဒါကြီးကိုကျွန်တော်တို့နည်းနည်းလေးစိုက်ကျင်းမယ်ပေါ့နော်စိုက်သေးမယ်အဲ့အတွက်ကျွန်တော်ဒီလိုမျိုးထောင်းဘက်ကနေပြီးတော့ပေါ့နော်ဒီလိုမျိုးအောက်ထောင်းဘက်ကလည်းရပါတယ်ထောင်းကနေကျွန်တော်လိုတလောက်လေးကိုဆွဲပြီးတော့ကျင်းလိုက်မယ်ကိုလိုတလောက်လေးပေါ့နော်တသေးလေးထားလိုက်မယ်ဟုတ်ပြီလိုတလောက်လေးဆွဲပြီးတော့ကျင်းလိုက်ပါမယ်ဓာတ်ပုံလေးစိုက်လေးကိုအရင်ဆုံးသေးလိုက်တယ်သေးပြီးသွားပြီဆိုရင်ကျွန်တော်တို့ကဒါလေးကိုအရင်ဆုံး crop လုပ်မယ်ပေါ့နော် crop လုပ်မယ်မလိုအပ်တဲ့ဘေးသားတွေကိုဖယ်ပြစ်လိုက်မှဖြစ်ပါတယ်ဟုတ်ပြီမြင်အောင်ကျွန်တော်နည်းနည်းပြန်ချေတာပြန်ပြီးကြီးလိုက်မယ်နော်ဓာတ်ပုံလေးဟုတ်ပြီဒီဘက်မှာကျွန်တော်မလိုတဲ့စာရွက်အသားတွေပါနေတယ်နော်အဲ့ဒီကိုကျွန်တော်ဖယ်လိုက်မယ်ကျွန်တော်လက်မှတ်လေးပဲလိုချင်တာပေါ့
အဲ့ဒီခါမှာဒီဓာတ်ပုံလေးပေါ်မှာကလစ်ထောက်ထားလိုက်ပါပြီးကျွန်တော်ဒီမှာ format tab လေးကိုတွားလိုက်ပါမယ်ပြီးဒီမှာ cross စာလေးရှိပါတယ်ဒီ cross လေးကိုတစ်ချက်နှိပ်လိုက်ပါဒီလိုမျိုးလေးကျွန်တော်တို့ဒီမှာမြင်းချောင်းအမဲရောင်လေးတွေပေါ်လာပြီဆိုရင်ကိုလိုတလောက်လေးကိုတို့လေးကျွန်တော်တို့တွေ cross လုပ်ပေးရမှာဖြစ်ပါတယ်လက်မှတ်လေးပဲကျွန်တော်ထားမယ်နော်ဘေးသားတွေကျွန်တော်ပို့နေတာမလို့ဖြတ်ထုတ်လိုက်ပါဖြစ်ပါတယ်โอเคဒီလိုလေးပေါ့ဟုတ်ပြီcross လုပ်ပြီးသွားပြီဆိုရင်လွတ်တဲ့နေရာမှာထောက်လိုက်ပါโอเคဒါဆိုရင်ကျွန်တော်ဒီမှာလက်မှတ်လေးပဲကျန်ခဲ့မယ်ပေါ့ဒီလက်မှတ်လေးဓာတ်ပုံလေးကိုကျွန်တော်တို့တွေ mouse ကနေ click ဖြစ်ပြီးတော့ရွှေ့ကြည့်တဲ့အခါမှာရွှေ့လို့မရဘူးဖြစ်နေတယ်ပေါ့နော်ကိုလိုတဲ့နေရာကိုရွှေ့လို့ရဖို့အတွက်ဓာတ်ပုံလေးပေါ်မှာ click ထောက်ထားပါပြီးရင်ကျွန်တော်ဒီမှာ format tab လေးကိုသွားလိုက်မယ်ပြီးဒီမှာ red text ပေါ့နော် red text လေးကိုတစ်ချက်နှိပ်လိုက်ပြီးတော့ဒီအောက်လေးမှာ in front of text လေးကိုရွေးပေးလိုက်ပါဒါဆိုရင်ကျွန်တော်လက်မှတ်လေးကလိုအပ်တဲ့နေရာကိုရွှေ့လို့ရသွားပါပြီအပေါ်ရောက်သွားရင်နော်ဟုတ်ပြီကျွန်တော်အောက်ကိုပြန်ရွှေ့လာခဲ့ပါမယ်โอเคဒါဆိုရင်ကြီးနေသေးတယ်ပေါ့နော်ကိုကနည်းနည်းလေးတောင်းကနေပြီးနည်းနည်းလေးဆွဲကျင်ပြီးတော့ကိုလှုပ်လို့တလောက်လေးပေါ့နော်ကိုလက်မှတ်ကိုဘယ်လောက်ထိုးချင်တာလဲကိုလိုတလောက်လေးကျွန်တော်ကျင်ပေးလို့ရပါတယ်โอเคဒီလောက်စင်တော့တင်တော်မယ်ပေါ့နော်ဟုတ်ပြီပြီးတော့ရင်ကျွန်တော်ကဒီဓာတ်ပုံလေးပေါ်မှာကလစ်ထောက်ထားမယ်လောလောဆယ်ဓာတ်ပုံကြီးကလက်မှတ်တော့ဟုတ်တယ်ဒါပေမဲ့စာရွက်ဓာတ်ပုံရိုက်ထားတဲ့ပုံစံကြီးကတိတာနေတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့က digital ပုံစံဖြစ်သွားအောင်လို့ပြန်ပြီးတော့ပြင်မှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်ဒီဓာတ်ပုံလေးပေါ်မှာကလစ်ထောက်ထားလိုက်ပါပြီးတော့ရင်ကျွန်တော်ဒီမှာ format tab လေးကိုတွားလိုက်ပါနော်အဲ့လိုမျိုး format tab ဆိုတာကကျွန်တော်ဓာတ်ပုံလေးပေါ်မှာကလစ်ထောက်မှာပေါ်တာနော်လွတ်တဲ့နေရာမှာတခြားနေရာမှာကလစ်ထောက်ထားမယ်ဆိုရင်ဒီမှာကြည့်လိုက်ပါအခုနက format ဆိုတဲ့ tab လေးမပေါ်ဘူးနော်ဓာတ်ပုံလေးပေါ်မှာကလစ်ထောက်ထားပါ format tab လေးကိုတွားလိုက်ပါပြီးဒီဘက်လေးမှာကျွန်တော်တို့ correction စာလေးရှိပါတယ် correction ရဲ့များလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်အရွေးစရာတွေအများကြီးရှိတယ်အဲ့ဒီကမှကျွန်တော်ကဒီမှာဒီဘက်အောက်လေးကပေါ့နော် brightness plus 40 ရာခိုင်နှုန်းနဲ့ contrast minus 40 ရာခိုင်နှုန်းဆိုတာလေးကိုရွေးလိုက်ပါဖြစ်ပါတယ်ဒါလေးကိုယူလိုက်ပါမယ်ဟုတ်ပြီနော်ဒါလေးကိုယူလိုက်မယ်ပြီးသွားပြီဆိုရင်ဓာတ်ပုံလေးပေါ်မှာပဲကလစ်ထောက်ထားပေးပါ format tab ထဲကနေပဲဒီအောက်လေးမှာ additive effect ဆိုတာလေးရှိပါတယ်เนาะဒီ effect လေးကိုတစ်ချက်နှိပ်ပေးလိုက်ပါနှိပ်ပြီးလိုက်ပြီဆိုရင်ဒီအောက်ဆုံးလေးမှာကျွန်တော်တို့က photo copy ဆိုတာလေးရှိပါတယ် photo copy ဆိုတဲ့ဒါလေးရှိတယ်ပေါ့နော်ဒါလေးကိုတစ်ချက်နှိပ်လိုက်ပါโอเคဒါဆိုရင်ကျွန်တော်ဓာတ်ပုံလေးကလက်မှတ်လေးပဲကြံခဲ့တာကိုတွေ့ရမယ်ပေါ့နော်ခုနကလိုနောက်ခံအသားတွေမပါတော့ပါဘူးဟုတ်ပြီပြီးသွားပြီဆိုရင်ဒါလေးကိုကျွန်တော်စိတ်ကြရသွားပြီဆိုရင်တော့ဒါလေးကိုကိုယ်ဘယ်နာလေးမှာထားချင်တာလဲဆိုပြီးကို mouse လေးနဲ့ညှိပြီးတော့ကိုလိုအပ်တဲ့နေရာလေးမှာရွှေ့ပြီးတော့ထားလို့ရပါပြီဟုတ်ပြီနော်ဓာတ်ပုံကျွန်တော်လက်မှတ်ကဒါကြီးနေသေးရဆိုရင်ထောင်ဘက်ကနေဆွဲပြီးတော့ကျင်းပေးလို့ရပါတယ်သေးပေးလို့ရပါတယ်ပြီးရင်ကိုလိုတလောက်လေးကိုဒီလိုလေးထားပေးလိုက်ပါโอเคဒီလောက်ဆိုရင်တန်တော်ပြီပေါ့နော်ဟုတ်ပြီဒါဆိုကျွန်တော်လက်မှတ်လေးရပါပြီခင်ဗျာဒါကတော့ကျွန်တော်တို့ဓာတ်ပုံရိုက်ထားတဲ့လက်မှတ်ကြီးကိုကျွန်တော်တို့တွေကိုယ့်ရဲ့လက်မှတ်ကိုပေါ့နော်ကိုတိုင်း digital style နဲ့ထည့်လိုက်တာဖြစ်ပါတယ်လွယ်တယ်နော်ဟုတ်ပြီပြီးတော့ရင်ကျွန်တော်ဗာလေးထပ်ပြီးပြပြခြင်းလဲဆိုတော့ကျွန်တော်ကဒီပေါ့နော်ဒီလိုမျိုးလက်မှတ်တွေ thank you ဆိုပြီးเนาะကျေးဇူးတင်ပါသည်ပေါ့မြန်မာလူဆိုရင်မြန်မာလူကရေးတဲ့ဆိုရင်လည်းကျေးဇူးတင်ပါသည်ဆိုပြီးရေးမယ်ကျွန်တော်နာမည်လေးရေးမယ်ယာတူလေးရေးမယ်ဒါကျွန်တော်ဥပမာအနေနဲ့လုပ်ပြပေးလို့เนาะကိုရုံးမှာလုပ်တဲ့သူဆိုရင်ဥပမာကိုမော်ကွန်တိန်တယောက်ဆိုရင်เนาะအဲဆိုရင်ကျွန်တော်တို့ကအောက်မှာဒေါ်ဘသူပေါ့နော်ဦးဘသူမော်ကွန်တိန်မေတီလာတက္ကသိုလ်ဘာညာအဲ့လိုမျိုးရေးလိုက်တယ်ပေါ့ဒီပြင်ကျွန်တော်ဒီဟာကိုအများအားသုံးရမှာပေါ့နော်ကိုရဲ့ဒီလက်မှတ်နဲ့ကိုရဲ့ယာတူဆိုတာကကျွန်တော်တို့အများအားသုံးရတာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ကဒါကိုနောက်ထပ်စာဆောင်တွေမှာထပ်ပြီးလုပ်နေမယ်ဆိုရင်ကျွန်တော်တို့ကနောက်တစ်ချိန်ပြန်ပြီးတော့ဒီလိုမျိုးလက်မှတ်တွေရေးထိုးနေမယ်ဆိုရင်အချိန်နေပေးရမှာပေါ့နော်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကအချိန်ပေးတာမလိုဘဲနဲ့ပေါ့နော်ကျွန်တော်တို့ရဲ့ဒီဟာကိုအများအားသုံးလို့ရအောင်လို့ဘယ်လိုလုပ်လို့ရမလဲပေါ့နော်နောက်တစ်ခါလည်းကျွန်တော်ဒါကိုပဲပြန်သုံးချင်တယ်ပေါ့နော်နောက်တစ်ခါအစားဆုံးပြန်မလုပ်ချင်ပါဘူးဟုတ်ပြီအဲ့ဒါလည်းလွယ်ပါတယ်ဒီတော့ကျွန်တော်ဒီ file လေးကို save လိုက်မယ်နော် file tab ကိုသွားလိုက်မယ်ပြီးကျွန်တော်တို့ save လေးကိုနှိပ်လိုက်ပါမယ်ဖိုင်လေးကိုစစ်ပြီးသွားပြီဆိုရင်ဒီဟာလေးကိုကျွန်တော်တို့လိုအပ်တဲ့အခါမှာအသင့်ယူပြီးတော့သုံးလို့ရအောင်လို့ကျွန်တော်လုပ်မှာဖြစ်ပါတယ်။ဟုတ်ပြီအဲ့ဒါကျွန်တော်တို့လုပ်ချင်တဲ့ဟာလေးပေါ့နော်အများအားအသင့်သုံးချင်တဲ့ဟာလေးကိုဆက်လက်ပေးလိုက်ပါကျွန်တော်ကတော့ဒီမှာကျေးဇူးတင်ပါသည်ဆိုတာလေးနဲ့ကျွန်တော်ရဲ့လက်မှတ်နဲ့ကျွန်တော်နာမည်ယာတူလေးကိုကျွန်တော်ဆက်လက်ပေးလိုက်တယ်ပေါ့နော်ဒါကိုကျွန်တော်အများအားသုံးချင်တာပါကျွန်တော်ဘာစာတစ်စောင်ထုတ်ပေါ့နော်အဲ့ဒီစာအောက်မှာဒီလိုလေးရေးချင်တယ်ဆိုရင်ဒါလေးကိုကျွန်တော်ဒါလေးကိုအများအားထည့်ချင်တာပေါ့အဲ့ဒါကြောင့်ကျွန်တော်ဒါလေးကိုဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့ဒီပေါ်လေးက
insert tab လေးကိုသွားလိုက်ပါဟုတ်ပြီပြီးတော့ရင်ဒီဘက်လေးမှာကျွန်တော်တို့တွေဒီမှာ test ဆိုတဲ့ group လေးရှိပါတယ်အဲ့ဒီ group လေးထဲမှာဒီအပေါ်လေးမှာ quick path ဆိုတာလေးရှိပါတယ်နော်အဲ့ဒီ quick path ရဲ့ဘေးလေးကအများလေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီအဲ့ခါမှာဒီအပေါ်ဆုံးလေးမှာ auto test ဆိုတာလေးရှိပါတယ်ဒီ auto test လေးပေါ်မှာကျွန်တော် mouse လေးကိုတင်လိုက်ပါ mouse pointer လေးကိုတင်လိုက်ပြီးဆိုရင်ဒီဘက်မှာကျွန်တော်ကြာလာမယ်ပေါ့နော်โอเคဒီမှာကြာလာပါတယ်ဒီအောက်ဆုံးလေးကကျွန်တော်တို့ save selection to auto test gallery ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီအဲ့ခါမှာသူကဒီမှာ create new built-in block ဆိုပြီးတော့ကြာလာပါတယ်အဲ့ဒီခါမှာကျွန်တော်ရဲ့ဒီဟာလေးကိုကျွန်တော်ဘယ်လိုနာမည်ပေးခြင်းလဲပေါ့နော်ကိုပေးခြင်းနဲ့နာမည်ပေးလို့ရပါတယ်ဥပမာကျွန်တော်ကဒီမှာပေါ့နော်ဥပမာကျွန်တော်ကdaily dose ပေါ့နော် DAILY daily dose sign ဆိုပြီးကျွန်တော်နာမည်ပေးလိုက်မယ်ပေါ့နော်ဟုတ်ပြီ daily dose sign ဆိုပြီးကျွန်တော်နာမည်ပေးလိုက်ပါမယ်ဒါကိုနဲ့တက်တဲ့နာမည်ပေးလို့ရတယ်နော်နာမည်လေးပေးပြီးသွားပြီဆိုရင်တော့ဒီအောက်လေးက okay လေးကိုတစ်ချက်နှိပ်ပေးလိုက်ပါokay ဒါဆိုရင်ရပြီဒီ file လေးကိုကျွန်တော်တို့ဒီ file tab ကိုသွားလိုက်မယ်ပြီးတော့ save လေးထပ်ပြီးတော့နှိပ်ပေးလိုက်မယ်ဟုတ်ပြီပြီးကျွန်တော်ဒါလေးကိုပိတ်လိုက်မယ်ပေါ့နော်ပိတ်လိုက်မယ်အဲ့ကိုကျွန်တော်တို့ကနောက်ထပ်တနေ့မှာပေါ့နော်နောက်ထပ်တစ်ခါမှာကျွန်တော်တို့က Microsoft Word ကိုဖွင့်ပြီးတော့နောက်ထပ်စာတစ်စောင်အသစ်ထပ်ရိုက်မယ်ဆိုပါစို့ပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော်ကဒီမှာ Microsoft Word ကိုဖွင့်လိုက်ပြီးတော့အခုနကလိုမျိုးကျွန်တော်တို့က blank document ယူလိုက်မယ်ခုနကလိုကျွန်တော်စာတွေအများကြီးရိုက်လိုက်တယ်ဆိုပါစို့အဲ့ပြီးရိုက်ပြီးသွားတဲ့အခါမှာကိုကဒီအောက်မှာကိုယ့်ရဲ့လက်မှတ်ထိုးတော့မယ်ကိုယ့်ရဲ့ယာတူတဲ့နာမည်ကိုရေးတော့မယ်ပေါ့အဲ့ဒီခါမှာကျွန်တော်ကအစားဆုံးလုပ်စရာမလိုတော့ပါဘူးအခုနကကျွန်တော်တို့ save ခဲ့တဲ့သုံးခဲ့တဲ့ဟာလေးကိုပြန်သုံးမှာဖြစ်ပါတယ်အဲ့လိုမျိုးသုံးဖို့အတွက်ကဘယ်မှာသွားသုံးရလဲဆိုတော့ကျွန်တော်လိုချင်တဲ့နေရာလေးမှာကာစာလေးချထားပါပြီးတော့ရင် insert tab လေးကိုသွားလိုက်ပါအခုနကကျွန်တော်သွားခဲ့တဲ့ quick path လေးကိုသွားလိုက်ပါအဲ့ကိုနှိပ်လိုက်မယ်ပြီးတော့ရင်ထိပ်ဆုံးက auto test လေးကိုသွားလိုက်ပါဒါဆိုရင်ကျွန်တော်ဒီမှာ auto test ကိုသွားလိုက်တဲ့အခါမှာဒီမှာအများကြီးပေါ်နေတယ်ပေါ့နော်အဲ့ဒီခါမှာကျွန်တော်တို့နာမည်ပေးခဲ့တဲ့ဟာလေးကိုကျွန်တော်ရှာပေးရမှာပါကျွန်တော်ကခုနကဒီမှာ daily dose sign ဆိုပြီးနာမည်ပေးခဲ့တယ်ပေါ့နော်ဒါလေးကိုကျွန်တော်သုံးမှာဖြစ်ပါတယ်ဒီအောက်က hand sign ဆိုတာလေးတွေကတော့ဒါကျွန်တော်ကအရင်တနေ့ကကျွန်တော်နမူနာစမ်းထားတဲ့ဟာလေးမလို့ဒီမှာပေါ်နေတာပေါ့နော်ဟုတ်ပြီဒီနေ့လောက်လိုက်တဲ့ဟာလေးကတော့ကျွန်တော်ဒီမှာ daily dose sign ပေါ့နော်ကိုနာမည်ပေးခဲ့တဲ့ဟာလေးကိုကျွန်တော်ကဒီဟာလေးကို click တစ်ချက်ထောက်ပေးလိုက်ပါဒါလေးကိုယူလိုက်မယ် okay ဒီမှာကြည့်လိုက်ပါဒါဆိုရင်ကျွန်တော်တို့ရဲ့ဒီမှာအခုနကလောက်ခဲ့တဲ့ကျေးဇူးတင်ပါသည်ဆိုတဲ့စာလေးနဲ့လက်မှတ်လေးရောကျွန်တော်တို့ရဲ့ယာတူးနဲ့နာမည်ကပါအစင်သင်ရပြီပေါ့နော်နောက်တစ်ချိန်ကျွန်တော်ပြန်လုပ်စရာမလိုပါဘူးဟုတ်ပြီကိုကအမဲစာလေးထပ်ရိုက်လိုက်တယ်ပေါ့နော်နောက်တစ်ဆောင်မှထပ်ပြီးတော့ကိုလိုချင်တဲ့နေရာမှာကာစာချပါလိုချင်တဲ့နေရာလေးမှာကာစာလေးချထားလိုက်ပါဒီနားမှာလိုချင်တဲ့စင်ဒီနားမှာကာစာချထားလိုက်မယ်ပြီးရင်ကျွန်တော်တို့ insert tab ကိုသွားပါမယ်ပြီးကျွန်တော်တို့ quick path လေးကိုသွားလိုက်ပါမယ်ပြီးတော့ auto test လေးကိုသွားလိုက်ပါမယ်ပြီးတော့ရင်ကိုနာမည်ပေးခဲ့တဲ့ဟာလေးကိုရှာပေးပါ daily dose sign ပေါ့နော်ဒါလေးကိုတစ်ချက်ကလစ်ထောက်လိုက်ပြီးယူလိုက်မယ်ဒါဆိုရင်ဒီမှာကြည့်လိုက်ပါ okay ကျွန်တော် thank you daily dose sign ဆိုပြီးတော့ရရှိမှာဖြစ်ပါတယ်ဟုတ်ပြီနော်ကွာဒီမှာဒါလေးတွေကိုကိုအသင့်သုံးရုံပဲပေါ့နော်နောက်တစ်ချိန်ပြန်ပြီးတော့လှုပ်ဆောင်မလို့တော့ဘူးပေါ့ဟုတ်ပြီနော်ဒါလေးကတော့ကျွန်တော် Microsoft Word မှာလက်မှတ်ကိုပေါ့နော်မိမိရဲ့လက်မှတ်ကိုအလွယ်ကူဆုံးဘယ်လိုမျိုးထည့်ရမလဲဆိုတာလေးကိုကျွန်တော်အရိုးချင်းဆုံးပုံစံလေးနဲ့သင်ကြားပေးခဲ့တာဖြစ်ပါတယ်ပြီးတော့လက်မှတ်လေးကိုထည့်တဲ့နီးအပြင်ပေါ့နော်ထည့်လို့ရသွားမယ့်နီးအပြင်ကျွန်တော်တို့ဒါကိုအများတန်းအသုံးချခြင်းနဲ့ဆိုရင်လည်းနောက်တစ်ချိန်ပြန်ပြီးတော့ထက်ကောက်လုံးမနေရပဲနဲ့ပေါ့နော်တစ်ချိန်တစ်ခါတည်းနဲ့အများတန်းသုံးလို့ရအောင်လုပ်တဲ့နည်းလေးကိုလည်းကျွန်တော်ဒီနေ့သင်ကြားပေးခဲ့တာဖြစ်ပါတယ်ဒီသင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်ခင်ဗျာသင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်တော့ကျွန်တော်ရဲ့သင်ခန်းစာလေးကို like လေးနှိပ်ခဲ့ပေးပါသင်ခန်းစာလေးကိုလေ့လာရတာတကယ်နားလည်သွားတယ်ဆိုရင်အကျိုးရှိတယ်နားလည်တယ်ဆိုရင်ကျွန်တော်ရဲ့ comment လေးမှာလည်း yes လို့ရေးခဲ့ပေးပါဘာကြောင့်လဲဆိုတော့ကျွန်တော်ကဒီလိုမျိုး comment လေးတွေဖတ်ကြည့်ပြီးတော့ yes လို့ရေးခဲ့တဲ့သူတွေရှိတဲ့အခါကျတော့သင်ခန်းစာကိုတကယ်နားလည်တယ်ဆိုတော့ကိုကျွန်တော်လည်းပြန်ပြီးသိရတယ်ပေါ့နော်အဲ့တို့ကြောင့်ကျွန်တော်တေချာနားလဲသွားလားနားမလဲသွားလားဆိုတော့ကိုသိချင်တာဖြစ်တဲ့အတွက် yes လို့ရေးခဲ့ပေးပါတကယ်လို့သင်ခန်းစာလေးမှာမိတ်ဆွေကနားမလဲတာလေးတွေပါမယ်သိချင်တဲ့အကြောင်းအရာလေးတွေပါမယ်ဆိုရင်လည်း comment လေးမှာရေးခဲ့လို့ရပါတယ်မေးခဲ့ပေးပါကျွန်တော်ပြန်ပြီးတော့ဖြေချပေးသွားပါမယ်နောက်ထပ်သင်ကြားပေးသေးခြင်းတဲ့အကြောင်းအရာတွေသိသင်ခြင်းတဲ့အကြောင်းအရာတွေရှိမယ်ဆိုရင်လည်း comment လေးမှာရေးခဲ့ပေးပါကျွန်တော်သင်ခန်းစာတွေအများကြီးထပ်ပြီးတော့လုပ်ပေးသွားပါမယ်အခုလိုမျိုးရန်ကြိုးရှိတဲ့ကွန်ပျူတာသင်ခန်းစာတွေအများကြီးကိုဆက်ပြီးတော့လက်တွေ့လေ့လာနိုင်ဖို့အတွက်ကျွန်တော်ရဲ့ YouTube channel လေးကို subscribe လေးလုပ်ထားပေးပါတကယ်ချင်းတွေကိုလည်းမျှဝေပေးလို့ရပါတယ်။ပြီးကျွန်တော်ရဲ့ Facebook page လေးလည်းရှိပါတယ်။ Facebook page မှာလည်းကျွန်တော်သင်ခန်းစာလေးတွေတင်ပေးပါတယ်။ဟုတ်ကဲ့အဲဒါကျွန်တော်နောက်သင်ခန်းစာတွေမှာပြန်တွေ့ပါမယ်။အားလုံးသား passion နဲ့နေ့ရက်လေးကိုအမြဲတမ်းထားဝရပန်းဆိုင်နိုင်ကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။